မျိုးသမီးကိုချစ်တာကြတော့ဒါကိုယ့်ရဲ့တတ်တတာလုံးဟိုနောက်ဆုံးအချိန်ထိဒီလိုမျိုးရည်ရွယ်ပြီးချစ်တာပေါ့နော်။သမီးလေးကိုလည်းချစ်တယ်ဒါပေမဲ့သမီးလေးကြတော့သူကအချိန်တစ်ခုရောက်လို့ရှိရင်လူတွေကအိမ်အောင်ကြကြမှာပဲ။အာတာပဲမိုးရီသမီးပဲမိုးရီမိဘတွေကဒီလိုပဲကိုယ်တွေလည်းဟိုသူများရဲ့သမီးကိုယူခဲ့တာပဲလေ။အဲ့တော့အဲ့ဒါလေးတွေပြန်တွေးတော့နည်းနည်းတော့ဟိုတရားရတယ်ပေါ့နော်။တရားရတယ်ဆိုတော့အဲ့ဒီဟာလေးလည်းပြန်ပြီးဟိုကြိုပြီးတော့ပြင်ဆင်တာလေးရှိရပေါ့စိတ်ပိုင်းဆိုင်ရာလေးသမီးလေးကိုချစ်တာပေါ့နော်သမီးလေးကိုချစ်တာပေါ့သမီးလေးကဟိုအရန်လဲလိမ်ပါတယ်ပြီးတော့ဟိုအရန်လဲချစ်ဖို့ကောင်းတာပေါ့နော်ချစ်ဖို့ကောင်းတော့ဟိုပါပေါ့အရင်တော့ကျွန်တော်တချို့အင်တာဗျူးတွေမှာကြည့်ဘူးလေကိုသမီးမွေးရရဲ့ဖခင်နေဆိုလို့ရှင်ကိုသမီးကိုတခြားယောက်ျားလေးချီတာတော့မကြိုက်ဘူးပေါ့နော်ကျွန်တော်တော့အဲ့လိုအမျိုးအစားတော့နည်းနည်းပါတော့အဲကျွန်တော်ကဒီရွှေရောင်ကိုကျွန်တော်အရင်နေ့ကကြိုက်တယ်ဟိုရွှေရောင်မှာဟိုအခုဆင်ပြီးတော့ဒီခေါင်းပေါင်းကိုကျွန်တော်ကရိုးရိုးခေါင်းပေါင်းထင်တယ်နောက်တော့မှဟိုအရင်တော့မင်းကြီးမင်းသားတွေခေါင်းပေါင်းဆိုတော့ဒါနည်းနည်းဆန်းသွားတာပေါ့နော်အဲဘလိုပဲဖြစ်အဲဓာတ်ပုံရိုက်တဲ့အချိန်ပဲဝေဝေဒီရှိုးရှောက်တဲ့အချိန်ပဲဝေဒီလိုမျိုးဟိုတတိုးသားဝတ်စုံဝတ်လိုက်တယ်ဟိုစိတ်ထဲမှာအဲ့လိုဝမ်းသာတဲ့ကြည်နိုးတဲ့မူကိုခံစားရတယ်ပေါ့အခုလည်းအဲ့လိုခံစားမှုမျိုးခံစားရတယ်အင်းဟိုဟိုကျွန်တော်နဲ့အဲကျွန်တော်အမျိုးသမီးနဲ့ဟိုဟိုငငါပွဲလောက်တော့အချိန်လေးတွေကပြန်တွေးလိုက်တိုင်းသတိရတယ်ပေါ့နော်အခုလိုဒီလိုဝတ်စုံဝတ်ထားတော့အဲသူနဲ့ဓာတ်ပုံရိုက်ခဲ့တဲ့နေလေးတို့တွားပြီးမြင်မိအောင်ကျွန်တော်နဲ့ကျွန်တော်အမျိုးသမီးနဲ့ဒီကျွန်တော်တို့ဟိုဒီငငါပွဲလေးကိုအချင်းယုံမဲ့လှုပ်လိုက်ရတယ်ပြီးတော့နောက်တော့ဒီကျွန်တော်တို့မိသားစုတွေကိုကျွန်တော်ကလေးလေးယောက်လာတဲ့အချိန်မှာပရိသတ်ကိုတေချာပြရတယ်အဲ့ဒီနေရာတွေကအခုပြန်တွေးလိုက်တယ်ဟိုတနေ့ရဆိုလို့ရှိရင်ကျွန်တော်အမျိုးသမီးပြန် share တာတော့ဗောနော် 2 years memory ဆိုပြီးတော့တွေ့တော့အရန်ကြည်နိုးရတယ်အဲ့အချိန်လေးကခဏလေးလိုပဲခဏလေးလိုအခုဆိုရင်သမီးလေးတောင်တစ်နှစ်နဲ့10လကျော်သွားပြီဗောနော်ဟိုအချိန်ကတအားမြန်လောကြီးအဲ့အချိန်တွေကပြန်တွေးလိုက်တိုင်းမနစ်တနေရလို့ပါပါကျွန်တော်အမျိုးသမီးလို main ကလေးမျိုးပိုင်ဆိုင်ရတာကျွန်တော်ဒါ immediate can true တာပေါ့နော်ကျွန်တော်ရဲ့စိတ်ကိုသူနားလဲတယ်အဲသူဖြစ်ချင်တာကိုလည်းကျွန်တော်နားလဲတယ်လို့ကျွန်တော်ဖြစ်ချင်တာကိုလည်းသူကလုံးဝဟိုနားလဲပြီးရယ်ပေါ့နော်ပြီးတော့ရောက်နေတဲ့အချိန်တွေဖြစ်နေတဲ့အချိန်တွေကိုသူကစဉ်းစားတတ်တယ်ဟိုကိုလုံနိုင်တဲ့အချိန်တွေကိုမလုံနိုင်တဲ့အချိန်တွေကိုလည်းသူကဟိုကျွန်တော်တက်တော်ပို့ပြီးတခါလေးကြာရင်နားလဲနိုင်လို့ရှိရတော့အဲ့ဒါတွေကကျွန်တော်တို့ immediate ကန်ထိုးပါတယ်ဒီလိုအမျိုးသမီးလေးကိုပိုင်ဆိုင်ရတာတကယ်ဒါထီးဆူပြီးပေါ့လို့ပါဟုတ်ကစိတ်ကူးထားတာလေးရှိပါတယ်စိတ်ကူးထားတာလေးရှိပါတယ်ကျွန်တော်အမ်ဟိုပေါ့တကယ်ဟိုလှုပ်လို့ရမယ့်အချိန်ပေါ့ကျွန်တော်လည်းအချိန်ပေးနိုင်မယ့်အချိန်တခုရောက်ရင်အဲကျွန်တော်တို့အဲ့လိုဟိုပွဲလေးတခုပြန်လှုပ်ဖို့တော့ရှိရပါတော့ဒါပေမဲ့အခုကသမီးလေးရောက်ပါပြီဆိုတော့ anniversary လို့ပုံစံမျိုးပဲဟိုလှုပ်လို့ရအောင်ပေါ့နော်အဲ့လိုမျိုးတော့စဉ်းစားထားတာလေးရှိပါတယ်ဟိုတဝင်းတော်တာကဂယုစိုက်တာပေါ့နော်သမီးကိုသမီးဟိုသမီးနဲ့အပြင်ရှူတင်သွားတာပဲဖြစ်ဖြစ်အပြင်သွားတာပဲဖြစ်ဖြစ်အဲ့လိုဟိုတချို့ကြတော့အပြင်မှာတွေ့လို့ရှင်သမီးကိုဟိုခြိကျင်တာပေါ့နော်တွေ့တော့ယောက်ျားလေးပဲဖြစ်မိခဲ့ပဲခြိကျင်တော့အဲ့ကိုကနည်းနည်းဟိုဂယုဆိုင်ရတာပေါ့